အခုကတော့ line 2 အုပ်စုကိုရှင်းပြပေးမယ်เนาะ line segment 2 line ခု line segment 2လေးကိုယူလိုက်ယူပြီးလို့ရှိရင်ဒီမှာကြည့် line တစ်ခုဆွဲလိုက်မယ် line ကိုတဲ့ကျင်နေဆိုရင်ဒါ mouse ကိုဖိဆွဲရနော် line ကိုတဲ့ကျင်နေဆိုလက်တစ်ဖက်က shift key ကိုသုံးပြီးတော့ဆွဲရမှာဖြစ်တယ်ဒီမှာဆိုအရာကပြတ်သွားတယ်အဲ့လိုမဖြစ်ချင်ဘူးဆိုရင်ဘာလုပ်ရမလဲပြပေးမယ်เนาะအရင်ဆုံးကိုက line segment 2ကိုယူလိုက်ယူပြီးတာနဲ့ကိုက line color တစ်ခါရဲထည့်လိုက်ဒီ stroke ကိုနှိပ်ပြီးတော့ဒီမှာအနက်ရောင်တစ်ခါရဲယူထားလိုက်ကိုလိုချင်တဲ့ရောင်ယူထားလိုက်ဒါဆိုရင် shift key ကိုဖိပြီးဆွဲလိုက်ရင်နောက်ထပ်ပြီးတော့ဆွဲရမယ်ဆိုရင် तू ကထပ်ရွေးစရာမလိုတော့ဘူးเนาะဆွဲပြီးမှယူရင်ခဏအဲ့လိုဖြစ်နေလိမ့်မယ်တစ်ခါရဲဆွဲပြီးမှအဲ့တော့မလုံးခင်เนี่ยတခါလေးအရောင်ယူထားပြီးမှဆွဲအဲ့ဒါကိုပြောတာเนาะโอเคဒါဆိုလို့ရှိရင်ပြန်ဆွဲပြမယ် line ကိုအတက်လို့ခြင်းတယ်ဆိုလို့ရှင်ဒါယူဆွဲတာပေါ့เนาะလက်တစ်ဖက်က shift key ကိုဖိထားပြီးတော့ဆွဲပြရမှာဖြစ်ပါတယ် shift key ကိုဖိထားပြီးတော့ဆွဲမယ်ဆိုရင် line လေးအတက်လေးရပါတယ် up to ကကြတော့အဝင်းပိုင်းပေါ့เนาะအခုမှကလစ်မယ်ဒီလိုကြက်လာလိမ့်မယ်သွားပြီးတော့ကျွန်တော်ကလစ်လိုက်ဒီကောင်ပြန်ချင်ရမှာအဲ့ဒါဆိုရင်အဆင်ပြေမှာမဟုတ်ဘူးဖိဆွဲလိုက်နော်ဖိဆွဲပြီးမှမောက်ကိုလှော့အဲ့တော့မောက်ကိုလိုချင်တယ်လို့ပွေ့ဝိုက်ပြီးတော့လှော့နော်ကိုလိုချင်တယ်လို့ဆွဲလို့ရတယ်ဒါကဒီဇိုင်းဆွဲလို့ရှိရင်ဘယ်လိုသုံးလဲဆိုတာထပ်ပြောပြမှာအခုလောဆယ်ဒါလေးပဲလေ့ကျင့်ထားပြီเนาะဒီမှာကျတော့ spiral 2ဆိုတာကြာရစ်ခွေတာ spiral เนาะ spiral ဆိုတာရစ်ခွေတာအဲ့တော့ဒီမှာကြည့်ရစ်ခွေအခုဆွဲလိုက်တယ် mouse ကိုမလှုပ်သေးဘူးဒီချိန်မှာအဝိုင်းဘက်တွေရဲ့အကွာဝေးတွေအစိတ်ကျဲတွေချိန်ကျင်တယ်ထပ်တိုးကျင်တယ်ဆိုလို့ရှိရင် up arrow key ကိုနှိပ်သွားလို့ရဒါတိုးသွားတာ down arrow key ကိုနှိပ်သွားမယ်ဆိုရင်ဒီအဝိုင်းဘက်တွေက short သွားတာပေါ့เนาะအဲ့တော့လှော့လိုက်เนาะမဆွဲခင်မှာတခါရဲစတုပ်ကိုရွေးထားအရာကိုရွေးထားเนาะအဲ့ဒါက spiral 2 rectangular grid 2ပေါ့เนาะဒီမှာတွေ့လားဒါကကြောင့် grid ကလေးဘယ်လိုခေါ်မလဲဆိုတော့ table ဆွဲချင်ရင်3ပေါ့เนาะ table လို့အကွက်ကလေးဆွဲတာအဲ့တော့အဲ့အကွက်လေးတွေကိုတိုးချင်ရင် up arrow key ဆိုရင် row တွေတိုးသွားတယ် down arrow key ဆိုရင် row တွေလျော့သွားတယ်left arrow key ဆိုရင် column တွေတိုးလာတယ်right arrow key ဆို column တွေတိုးလာတယ် left arrow key ဆိုရင် column တွေလျှော့သွားတယ် mouse ကိုမလှုပ်သေးဘဲနဲ့ကိုလိုချင်တဲ့ table ဇာတ်ခွက်ပုံစံမျိုးရအောင်ဆွဲပြပါเนาะအဲ့တော့ rectangular grid 2ပေါ့เนาะအဲ့တော့ဒီ polar grid 2ကတော့ဆင်မတို့ယူလိုက်ယူပြီးဒီမှာဒီလိုပုံလေးခြေစေးခွေလိုပုံလေးပေါ့เนาะအဲ့ဒါလေးเนาะဆွဲကြည့်ပေါ့လေးလာကြည့်เนาะဒါလေးတွေကဒီ design မှာပါလာအောင်မှာဆိုတော့ဒီလောက်လေးတွေလေ့ကျင့်ပြီးပါတိတိကျကျလေ့ကျင့်ပြီးပါဒါလားဆိုရင်အဆင်ပြေပါတယ်အဆင်ပြေမယ်เนาะကဲဆက်လေ့ကျင့်မယ်เนาะ